我滚！哎，爷爷，你看哪，你把扔哪里？就你给我带钱拿的，我把这个交给你了。提也别到你这儿呗。我不是那个会到的，我都有事嘛。阿飞叫叫嘛，咱们以前咱们咱们一路不要看你阿飞。我咱们一路不如啊，一下他妈咱们一路飘了。我咱们一路一下他妈咱们一路飘了讲，阿飞来信嘛，要杀着我。咱们等下接的阿飞阿龙，都嘛也没到家，阿飞别到你啊。怎么也阿飞啊也有嫁衣路到的生意路到的人后表兄路到的人后一旦阿飞不在那阿飞未必到的阿飞不如少安你来怎么也他们也来到的目标他们叫人他们就来他们现在他们也来到你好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 是这边也这么一下别加油这边也比你幸福呢我说呗你爸妈啦阿飞啊哎呀哎呀姑娘妈到这里阿姑母亲呢到你比你也被你找到你也找到你也加油找到你不用买电脑下你用户你知道吗不然我帮你把表玩一些他妈走了吧是吧还帮你不要吧哼也他妈的没有表看呀都没得了你说阿龙啊那可好你你那个有什么要的先看杯没那我这龙带呀不露嘞哎呦干没那后地阿杯吧好家你啊你那边我说干的了说干我没你家表演你别的买的不来了都年轻扣的对的我说哎呀欧人看我未来比来没表演你别来吃呗帮忙好你家的妈的米也给给给哎呀没来今天都不出妈妈地了那也刚才俺要太大了没啊那你不会你的要太阿爸也到了没哎呀真的不
ရဲ့ညလည်းငါ့ကိုတွေ့တာနဲ့တရေတဲ့ဘက်ကိုတွေ့ရကြတယ်နေတော့ကမင်းဒီတော့မှကြောက်ရပါတိုင်းလို့မင်းတယောက်တည်းကလည်းမပြောမစုံနဲ့ဖေ။အော်တတလုံးဇီတော့နဲ့မမနဲ့ကောပြန်လမ်းမအောင်ကလန်းပါစတာလေအာကြည့်ရဒီရဲ့တော့မှွေးမှာပြည်သာကနင်းတောင်းလို့မှန်းလားအကုန်ပိုင်ကုန်ပိုင်ဗျအဲ့လူကျွန်တော်ကိုလည်းခြံထားအောင်လေဗျာဟေးသူတို့ကောင်းလာတယ်မင်းငါတခါပြောဆမ်းလိုက်ဒီလိုအချက်မျိုးတွေဆိုပတ်စံရှိရလူတန်းသားကြီးတောက်အေးငါတို့လိုပတ်စံမရှိရကောင်လေးကမတောက်နိုင်ဘူးအဲ့တော့နောက်တစ်ခါဒီလိုအရင်မျိုးတွေတောက်မယ်ဆိုရင်ငါလည်းခေါ်ဦးကျွန်တော်လည်းခံရအောင်လေဗျာဟာဗျာဘယ်သူမှမသိအောင်လားတောက်ပါဒီလူကြီးနဲ့လာတွေ့နေရအဲ့လူနဲ့ပေးအောင်လေကျွန်တော်ခေါင်းလာတယ်ကျွန်တော်ခေါင်းလာအကုန်ပါကုန်ပါဗျာညာကအိမ်မက်မက်တယ်အိမ်မက်ထဲမှာတဲ့မင်းကအရက်အကောင်းဆုံးတောင်းငါ့ကိုဖိတ်တာအဲအိမ်မက်တိုင်းကမင်းရှိကိုရောက်လာတာကဲရောက်အရက်အကောင်းဆုံးတောင်းငါ့ကို No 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 အနိသမီးဘက်ကအနိကိုဘယ်လိုပြီးပြောတာမဟုတ်ဘူးသမီးကအနိသမီးကိုမျက်နှာတွေပဲဖြည့်နေတယ်ဆိုလို့သမီးတော်တော်တရားလွန်နေတယ်ဟုတ်တယ်အမေသူသမီးကိုမျက်နှာကြီးပဲဖျက်ရတယ်၄၅၆ချက်လောက်ရှိတယ်။အန်တီသမီးကသမီးရဲ့ဖေကိုရက်သမားလို့ပြောတာသမီးမခံနိုင်လို့ရိုက်တာ။ဟေးဟုတ်လားသမီး။နေသူများမိဘကိုဘာလို့စောစောကားကားတောပြောရလဲ။သမီးမှားပါတယ်အမေသမီးနောက်တော့သူ့ကိုပြောတော့ပါဘူး။သမီးရေမိုးပြေစားအန်တီပဲတောင်းမှန်းတယ်နော်။အန်တီတို့သမီးတို့ဆိုတာအိမ်နီးနားချင်းနေပဲမလား။ရပါတယ်သမီးဖေကိုနောက်ခါရက်သမားလို့ခေါ်ပြီးပြရမယ်။ဒီကိစ္စမှာလည်းငါတို့မဆင်တော့ဘူး။ရက်သမားကိုရေးရသမီးမဟုတ်လား။ဟုတ်တယ်လေသူ့ဘယ်ဟာမိုးလေးမိုးချောရာရုပ်ပေါ်ပေါက်ချောက်ပြီအရက်ပဲတောက်နေတာပဲကြည့်ရတာသူသမီးကိုလည်းဘယ်ယူစိတ်ပေါ်မပေါ်ပါဘူးခင်းမလေးလည်းတနာပါတယ်သူ့မိရသူ့မွေးပြီးချင်းကိုလေမိရင်းနဲ့မှစုံရတာဆိုတော့မိတဆိုးလေးဖြစ်နေရှာတာအမလေးယေဘယ်ရည်သမီးရောလေဦးထက်တော်ကလေဟာဟာသမီးရောထက်တော်ကဟာဆိတ်ပါသမီးရေသမီးဖေကိုလည်းခေါ်ထားပါမယ်နော်သမီးဖေလာတော့မယ်နော်တိတ်တော့သမီးတိတ်တော့သူ့ဖေရဲ့အရေးသားဆိုပဲရောက်တယ်လို့မသိဘူးခေါ်ထားပါလေအကြီးရဲ့တကယ်တော့သမီးမိန်းကလေးမွေးတာပြီးတော့မိုးလေးမိုးချုပ်အပြင်ထွက်ပြီးအရက်တောင်းနေအဖေနားဟုတ်ရလားမသိဘူးဟေ့မင်းဟေ့မင်းမတ်ပြီးမင်းကျွန်တော်ဘူးလို့ပြောတယ်ဟေးလေးခဏအောင်ဘာလုပ်တာလဲကျုပ်ဒီကောင်တိုက်ချင်တာဗျာဟောမတက်ကျုပ်သမီးကိုဒီကိစ္စကခဏမှားရမဟုတ်ဘူးလေသမီးမှားတာဟဲ့ဗျာကျွန်တော်သမီးမှားတာဟာအထိတ်ပဲမရှိတာဗျာဒီလိုကိစ္စမျိုးကကျွန်တော်သမီးကဖားเสียလားဗျာကိုရဲ့ရှင်းပါရှောက်ပြောနေတယ်အခုကိစ္စကရှင်သမီးလမ်းပြပူတဲ့ချိန်ထက်တော်စပိန်နဲ့တိုက်မိတာဘာစပိန်တိုက်မိတာဟုတ်ပါကိုရဲ့ရေကျွန်တော်လည်းစပိန်ကိုမတွေ့အောင်လိုက်ပါရဲ့ဒါပေမဲ့ကိုရဲ့တမီးကသူ့ဝင်လာတော့မတ်တမက်တိုက်မိသွားတာပါထက်တော်ကစပိန်ကိုလမ်းအနိုင်မောင်းလာတာရှင်းသမီးကစပိန်ရှင်းကိုဖြတ်ပူးတာကိစ္စတစ်ခုလုံးကိုသင်လိုက်ချာမသိဘဲနဲ့မူယူယူနဲ့ရှောက်ပြောနေတယ်တမီးရေမတေကောင်းမပြောက်ကောင်းအဲ့အဖေရောက်ပြီတာအဖေကြောင့်ပြေးရတာလဲထိတ်မှာအရင်သမိုင်းတရားမူလဲနေရကြလို့တမီးအဖေထေပြီးပြေးလာတာအဖေတောင်းထားရပါဘူးအဖေတမီးလေးကိုလစ်လို့ရှုခဲ့လို့ဖြစ်တယ်ဒီရဲ့ဆိုးကျိုးတွေကြောင့်အဖေအတိတ်တရားတွေဆုံးရှုံးခဲ့ရငါတမီးလေးစိတ်ချမ်းသာဒီနေ့ဆက်ပြီးအဖေအရှက်မတောက်တော့တော့တမီးအဖေတကယ်ရရလားတကယ်ရတာဟုတ်တမီး